Oh perfect ပဲဒီရှင်းလေးကညှိသွားပြီလေရီးသားဟောင်းတွေရောမရှိရဲ့ရီးသားတွေပါအကုန်တန်းသားသွားလိမ့်မယ်ဗျာကျွန်တော်ဒါ coffee ဆိုင်ဖွင့်ရင်ပေါ့နော်ဒီတနေ့ကိုဒီရှင်းဖွင့်ဖြစ်မယ်ထင်တယ်Ohဘယ်သူကိုခိုးပြီးချင်းမီလို့လည်းမသိဘူးအေးဒီရှင်းနေထွက်လာတာအားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ Blueprint ရဲ့အတစ်ထွက်ထားတဲ့ album ကိုကျွန်တော်နားထောင်မယ်ပေါ့နော်သူ album unboxing လုပ်ပြီးတော့နားထောင်မယ်ပြီးတော့လုပ်ထားတာပေါ့ဒါပေမဲ့ကံမကောင်းစွာနဲ့ပဲဒီရဲ့ album ကကျွန်တော်ဒီပေးလိုက်တဲ့လိပ်စာပြဿနာအကြောင်းကျွန်တော်ဒီရောက်မလာသေးဘူးပေါ့နော်ဒီရောက်မလာခင်မှာပဲဒီတခြင်းတွေက music platform တိုင်းမှာနားထောင်လို့ရပြီဆိုတော့ album ကိုမဆောင်တော့ပဲနဲ့ဒီတိုင်းပဲနားထောင်လိုက်တော့မယ်ပေါ့နော်အရင်ဆုံး Blueprint ကိုနောက်ဆက်ရှိကတည်းကပေါ့နော်သူရဲ့ဒီဟိုဘူးနဲ့ကျွန်တော်စသည်ခဲ့ရတယ်မငိုဘူးတို့ဒီအချက်လားတို့ just call by name တို့ဒီ walk away တို့တကယ် edition တွေနားထောင်လိုက်တိုင်းပဲပေါ့နော်ဒီအချိန်တွေပြန်ရောက်သွားတဲ့အတိုင်းပဲဗျတကယ်ဒီလိုမျိုး album ထုတ်ပြီးတဲ့တော့ပရိသတ်တယောက်အနေနဲ့ဗျအရင်ဆုံးလို့ပြောတကယ်ကျေးဇူးတင်ပါတယ်လို့ပေါ့နော်ပြီးတော့ just call by name ဆိုတဲ့တခြင်းတွေကိုပြန်ထည့်ထားပြီးရပေါ့နော်ဆိုတော့အဲ့တော့လည်းဒီအောင်တကယ်ကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်ဆိုတော့အားထောင်ကြည့်လိုက်ဟုတ်တယ် Let's go ဒီ cloud album နဲ့မှာယူတခြင်း10ပုတ်ထွက်ထားရပေါ့နော်ဒီလေဟာနယ်နဲ့ဒီတိတ်တကူကထွက်ထားပြီးတာပေါ့နော်ပြီးရင်ဒီ just call by name ဆိုတဲ့တခြင်းကသူအရင်တော့ထွက်ထားတဲ့တခြင်းပေါ့နော်ဒါပေမဲ့ပြန်ပြီးတော့ပြင်ထားလားဆိုတဲ့အရာမျိုးကျွန်တော်ခဏကြာရင်နားထောင်ကြည့်ရတာပေါ့ဗျအရင်ဆုံးကျွန်တော်တို့ဒီလေဟာနယ်ကတော့ကျွန်တော်နားထောင်ပြီးတာပေါ့နော် Let's go နားထောင်လိုက်တဲ့တကယ်လုံးဝအဲ့လိုလေလူပြောနားထောင်လိုက်တဲ့လုံးဝပေါ့ပါတဲ့ခံစားချက်ကိုခံစားရတယ်Let's go solo လည်းတကယ်ကျွတ်စင်လေဟာနေပေါ်ချစ်ရှိလားတင်းတွေပေါ်မှာချစ်ရှိလားကွာဖြစ်နိုင်အဲ့လူပြောအဲ့ကားတဲ့ challenge ပါကားချင်တာဒါပေမဲ့အင်္ဂလိပ်ဘာယောက်ျားလေးဖြစ်နေလို့ဗျာမိုက်တယ်သူ challenge အဲ့ကားတဲ့ဟာပါရာပြီးတော့ဒီနားမှာကျွန်တော်အကြိုက်ဆုံးဒီတကယ်ဆုံးသေးရနိုင်တယ်ဟုတ်ပါဘူးတကယ်ဆုံးသေးဟုတ်ပါဘူးဟမ်တကယ်ဆုံးမသေးရဒီရလာကြောင်းနေကွာဒီနားမှာတကယ်ကျွန်တော်တို့တကယ်တော်တော်ကြိုက်ချီလာသူရဲ့အဲ့လိုမျိုး show ဝဲမှာတို့အနောက်နေလိုက်អော်ခြင်းဖြစ်နိုင်ဖြီရှာရခတ်တော်ယူဟိုးလီဟာနယ်ဆိုတဲ့တခြင်းကတော့အလုံးနဲ့တီးရဲ့အတိုင်းပဲတော်တော်ကောင်းပြီးတော့မြူးလေးပေါ့နော်ဆိုတော့ဒါပါပဲဒီလီယာနဲ့တော့ကျွန်တော်နားထောင်နေကြဆိုတော့ဘာပြောမသိဘူးเนาะဆိုတော့ကျွန်တော်နောက်တစ်ပုတ်ထပ်သွားလိုက်အောင်ကျွန်တော်နောက်တစ်ပုတ်ကဒီအလှလေးပေါ့เนาะဒီချင်းထဲမှာပါမယ့်အကြောင်းအရာကြောင့်ခံမှန်းကြည့်အောင်အလှလေးဆိုတော့ဒီကောင်မလေးကအလှလေးအဲ့လိုမျိုးလားအဲ့လိုမျိုးဖွင့်နေပြီးတော့ဆိုထားတာလားတော့မဟုတ်အဆိုတော်ကအလှလေးဆိုတော့အလှလေးဆိုလာတဲ့အလှလေးအဲ့လိုမျိုးလားမတီးတော့ဗျာဒါတော့အဆိုတော်ကအလှလေးဗျာဒီတချင်းကိုဆိုတဲ့လူကအလှလေး Okay ရပြီ Let's go Oh Nama tolong mai deh
사다고 레지랑. 오, perfect ပဲလုံးဝနစ်မျိုးတယ်မတရှင်တိုင်မျိုးပေါ့နော်ကျွန်တော်က coffee ဆိုင်ဖွင့်ပေါ့နော်တနေ့ကိုဒီချင်းဖွင့်ဖြစ်မယ်ထင်တယ်ဝါအိုးမတော်ထင်တယ်အဲ့လိုမျိုးဖွင့်လို့ပြီးတော့စူထားမယ်ဆိုတော့အလားလေးရဲ့တကယ်အလားလေးကစူထားတဲ့အလားလေးကတကယ်အရန်ကိုတချင်းလေးကအရန်လာသွားတယ်ပေါ့နော်ခုနကျွန်တော်ပြောရတဲ့အတိုင်းပဲဘယ်လိုပြော vintage ဆန် coffee ဆိုင်နေတယ်မှာလေတော်လိုက်မဲ့တချင်းပေါ့နော်အဲ့လို vintage ဆန်တဲ့ coffee ဆိုင်မှမဟုတ်ပါဘူးဟိုမှာကျွန်တော်တောင်ကြီးမှာဆိုရင်အဲ့လိုမျိုး view ကိုမြင်ရတဲ့ဆိုင်တွေမှာဒီရှင်းလေးကညိမ့်သွားပြီလေပြီးပြီလားဟိုးရီးသားဟောင်းတွေရောမရှိရဲ့ရီးသားတွေပါအကုန်တန်းတာသွားလိမ့်မယ်ဗျာဒီရှင်း so good ပါတယ် rating 10/10လုံးဝ10/10ပဲနောက်တစ်ပုတ်ကတိတ်တစ်ခုအချစ်ပေါ့နော်ဒီတိတ်တစ်ခုအချစ်ကတော့စင်ကန်နေနဲ့ပုံစံထွက်လာတဲ့တခြင်းပေါ့အဲ့တော့ကဒီဂျိုးကြနဲ့လူဖင်ပြောသူတို့ဒီတခြင်းထွက်မယ်ဆိုတော့ announce လုပ်တော့အဲ့တော့တကယ်မျောလင်းခဲ့တော့မျောလင်းထားတဲ့အတိုင်းပဲတကယ်တခြင်းကတော်ကောင်းတာဒီရှင်းကနားထောင်ပြီးသားဆိုရင်လည်းပြန်နားထောင်ကြည့်လိုက်အောင်အော်တကယ်မကြိုးကြဘောနော်တန်တော်လာတယ်ဘောနော်မကြိုးကြတကယ်အော်ဒီနောက်တယောက်တန်တော်လာတယ်နောက်တယောက်အော်ဘယ်သူကိုခိုးပြီးချင်းမီလို့လည်းမသိဘူးအေးဒီချင်းနေထွက်လာတာအချင်နာအိမ်မso good ဒီချင်းလဲနားထောင်လိုက်တိုင်းအရင်ထိအခုလည်းတကယ်တော်တော်ထိသွားရပါတော့သူတို့ဒီတချင်းထွက်ချင်းနေအကြောင်းအဲ့ဒီကျွန်တော်တို့ဘယ်လိုပြောအောင်ကျွန်တော်အရင်ဘယ်လိုပြောအောင်ဘယ်လိုဘာမပြောတတ်တော့ဘူးအင်ပြန်ရောက်တော့ open verse challenge ဆိုမှအဲ့လိုပုံစံမျိုးမဟုတ်ဗျာဒီတိုင်းပဲ vocal ဖြုတ်ပြီးတော့ကျွန်တော်ဒီလိုက်ညီးကြည့်ရှင်တယ်ဆိုပြီးတော့အဲ့ဒါကျွန်တော်ညီးခဲ့တည်းရပေါ့နော်ပို့ပပအပျော်ဆိုပြီးတော့ဒီတိုင်းပဲကြည့်ပေးပေါ့နော်ဒီ10လပိုင်း10ရက်နေလား9ရက်နေလားမသိဘူးစာသားတွေကတော့ကျွန်တော်ပါဇက်တည်းရှိတာရှော့ဆိုထားတဲ့အတွက်တကယ်တီးခံပေးပါလို့ကြားလာမယ်အော်
난 잘 모르겠어요. 난 그냥 라면만 먹을까. 와, 오케이. 에라 뭐너? 와. ဆိုတော့အဲ့ဒါလေးပေါ့နော်ကျွန်တော်ဖြည့်ဆည်းခြင်းလည်းလုံးဝမရှိပါဘူးဒီအိမ်ပဲအရင်သဘောကျလွန်းလို့အဲ့တော့open verse လေးများဆိုကြည့်မလားဆိုပြီးတော့ကျွန်တော် like ညီးကြည့်ရပါတော့ဒီလောက်ပါပဲဆိုတော့တကယ်တော့ဒီကပြပါလို့အဲ့ဒီ decision လဲ so good ပါတကယ်လုံးဝ so good နောက်တစ်ပုတ်ထပ်သွားကြည့်အောင်ဒီလိုနဲ့သူကဘာအကြောင်းပါလောက်လဲဆိုဒီလိုနဲ့ငါတို့ဝေးရလောက်တယ်ဒီလိုနဲ့ငါနင့်ကိုတဖြည်းဖြည်းမိနိုင်မှာပါအဲ့လိုပုံစံမျိုးဗျာဒါတော့ခက်မှန်ကြည့်တာပေါ့နော် home တီးလားစနာဆောင်ကြည့်လားချီအဲ့လိုဒီလုံးတကယ်သဘောကျရကျွန်တော်โอ้ဒီလိုလဲဆိုတာပဲလားလူဖင်းရှိဒီလိုလဲဆိုတာပဲလားဒီရှင်းလဲso good ဘာပြောမလဲတော့ဒီရှင်းလဲနာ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  sorry ပါအဲ့လိုမျိုးလူဖင်းဆိုတော်လိုက်တယ်သူနဲ့တကယ်ဆွဲတယ်ဗျာတရှင်းရနာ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 ဒီရှင်းလဲ so good so good okay ဆိုတော့နောက်တစ်ပုတ်ထပ်သွားကြည့်အောင်Oh, 너무 아파 진짜. 이렇게. 루핀 씨, 이거 사기입니다. 사기 알루이 무서워하네. 계신데 혀로 봐. Bookie, so good, bro. I'm a big fan of you. Let's go.